မကွေးတိုင်းမြိုင်မြို့နယ်တောင်ပိုင်းတွမပြူစော်ရီကျေးရွာကိုရောက်နေတဲ့စစ်အုပ်စုရဲ့ထောက်ပို့နဲ့ခိုးရပါဖြစ်စည်းတဲ့စစ်ကြောင်းကိုယမန်နေ့ညပိုင်းကမိုင်းဆွဲပြီးဒရုန်းနဲ့ဘုံးထုတိုက်ခဲ့ရာစစ်အုပ်စုအသေးအပြောက်ရှိတယ်လို့မြိုင်ပကဖကသတင်းထုတ်ပြန်ပါတယ်။ဇူလိုင်4ရက်ညပိုင်းကအဲ့ဒီတွမရွာပြူစခန်းထဲကထွက်လာတဲ့စစ်အုပ်စုကိုမြိုင်ပကဖကဦးဆောင်ပြီးဒေသခံတော်လှန်ရေးတပ်တွေကမိုင်းဆွဲတိုက်ခဲ့ရာစစ်အုပ်စုတယောက်တည်ပြီး9ယောက်ဒဏ်ရာရကအလောင်းကိုအိမ်ထဲထက်မီးရှို့လို့ပြည်သူအိမ်10လုံးကဆုံးရှုံးနေလို့မြိုင်ပကဖရဲဘော်တူကပြောပါတယ်။9လရက်နေ့ညနေပိုင်းမှာဒီကောင်တွေကအဲ့ဒီရှင်နန်းသဘောတော့ပေါ့။လမ်းငင်းထွက်လာပေါ့။လမ်းငင်းထွက်လာတဲ့အချိန်မှာညပိုင်းမှာထွက်လာတယ်။ညပိုင်း9နာရီလောက်မှထွက်လာတဲ့အချိန်မှာကျွန်တော်မိုင်းလုံးနဲ့မိုင်းဆွဲတိုက်ခတ်ခဲ့တာပေါ့။အဲ့ဒီအချိန်မှာတကောင်သေးပြီးတော့9ကောင်လောက်တန်းရရတယ်ပေါ့။အဲ့မှာတခါလေပြန်လှည့်သွားပါပေါ့နော်။တွမရော်ရောပြန်ခေါက်သွားတော့ပေါ့။ဟုတ်တယ်ပြ။အဲ့မိုင်းဆွဲပြီးတော့ကျတော့ဒီကောင်တွေကအဲ့ဒီဆုံးတဲ့အဲ့ဟွာတွေကိုစစ်သားတွေကိုပေါ့။အဲ့မှာတွမအဲ့ဟွာမှာရှိတဲ့အိမ်ပေါ်မှာတင်ပြီးကြီးနဲ့ရှို့ခဲ့ရတယ်။အင်ဂျီကတော့10လုံးကျော်လောက်ဆုံးရှုံးနေတယ်မိုင်းဆွဲခံရပြီးနောက်စစ်အုပ်စုကလက်နက်ကြီးနဲ့ရန်ကားပစ်ခတ်လို့အနီးအနားကဝင်းရွာထဲကြောက်ရောက်ပေါက်ကွဲကဇနီးမောင်နဲ့နှုတ်ထိမှန်ပြီးဇနီးတဲ့တေဆုံးကအမျိုးသားမှလည်းတန်ရပြင်းထန်ရတယ်လို့ဆိုပါတယ်တွမရပြူစခန်းနဲ့ရောက်နေတဲ့စစ်အုပ်စုဟာပြီးခဲ့တဲ့ဇွန်လကလေးကခုတ်ကူမျိုးတပ်မ101ကနေထွက်လာတဲ့ကား73စီးနဲ့အင်အား150ကန့်ပါစစ်အုပ်စုဖြစ်ပြီးမြိုင်နယ်တဲကပြူရွာတွေအတွက်ရဲခါပို့ကိုထွက်လာရင်တော်လန်ရေးတက်တည်းရတိုက်ခတ်မှုကြောင့်ရှေ့ဆက်မတိုးနိုင်ပဲတွမရပြူစကန်းထဲမှာခလုံးနေတာဖြစ်တယ်လို့မြိုင်ပကဖရဲဘော်တူကပြောပါတယ်အဲဒီကောင်းနေရောက်လာတာ6လပိုင်းဒီ18ရက်နေ့ပေါ့နော်ကမ္မနေပြီးတော့တွမောက်ထွက်လာတာ18ရက်နေ့ညနေပိုင်းမှာစရောက်တာပေါ့နော်တွမောက်ရောက်လीအဲအဲ18ရက်နေ့ညနေပြီးစပြီးတော့ကျွန်တော်ဒီခုလပိုင်းဇွန်လ4ရက်နေ့ဒီပေါ့ကျွန်တော်တို့စတိုက်ကောင်းမုန်းကြီးကြီးချတာပေါ့နော်သူစုပေါင်း18ရက်နေ့စပြီးတော့4ရက်ဒီခုလပိုင်း4ရက်နေ့ဒီကြီးတာမစုပေါင်းအမုံဒီအလုံး200လောက်ရှိတယ်ပဲကျေတာ။ငံရရရရှိတယ်ပြီးရင်အဲဒီသူပါတဲ့ landing page ကြောင့်နေပေါ့။ landing page ကြောင့်ထိုင်ရရရအများကြီးရှိတယ်ပေါ့။အဲဒီစေုပ်စုရဲ့ထောက်ပို့နဲ့ခိုးရပါပစ္စည်းတဲ့စစ်ကားတန်းဟာဇွန်18ရက်ကလေးကတွမရော်ရဲရောက်နေပြီးတော်လန်ရေးတက်တွေရတိုက်ခတ်မှုကြောင့်ရှေ့ဆက်မတိုးနိုင်သေးပဲဖြစ်နေတာလို့ဆိုပါတယ်။မိုးရွာရေကြီးမြေပြိုရာတွေကြောင့်မြေမြိုင်မိုင်းတွေဟာနေရာရွေရှားနေပါတယ်။တိုက်ပွဲဧရိယာတွေမှာနေထိုင်သူတွေအနေနဲ့မိုင်းအတရေကိုအထူးသတိပြုပါတန်တရားပြဖို့ပစ္စည်းတွေကိုတိတိကျကျပြစ်ပောက်တာမပြုတ်ပါနဲ့